ကန်တရားအကြောင်းမလားစွာနဲ့ဖယ်ရီကားတိမ်းမောက်ပြီးတော့တေဆုံးသွားခဲ့ရတဲ့လိုင်းသားရအထက်ကျုပ်စက်ရုံကအလုသမားလေး9ယောက်အဲ့ဒီအလုသမားလေး9ယောက်ဟာတေလို့တေမှမသိပဲအလုဆက်ဆင်းနေကြတာကြောင့်တခြားအလုသမားတွေနဲ့စက်ရုံပိုင်ရှင်တွေပါခြောက်ခြားစရာအထိတ်တလန့်နေဖြစ်ခဲ့ရတယ်စက်ရုံထဲမှာ6လက်နေတဲ့ပရာလောကသားသူတို့9ယောက်ကိုဘယ်လိုဖြေရှင်းလဲရလဲစိတ်ဝင်စားစရာပရာလောကဖြစ်ရမှန်ဇလန်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာမလို့ကျွန်တော်ဗီဒီယိုလေးကိုစုံနေတိလိုက်ပါကြည့်ရှုပေးကြပါအောင်ဗျကွဲစရာကောင်းလာတဲ့အဖြစ်အပျက်တစ်ခုပါသတင်းကြားရတဲ့သူတိုင်းနှလုံးသားကိုနာနာကျင်ကျင်ဖိနှိပ်နေတယ်လို့ခံစားရပြီးတော့အသေးမှသူတချို့တော့မျက်ရည်စုခဲ့ရတယ်လို့ဆိုပါတယ်အထည်ကျုပ်စက်ရုံတရုံကဂျိုပုတ်ဖယ်ရီကားမောက်ပြီးတော့အမျိုးသမီးအလုပ်သမား9ယောက်တေဆုံးခဲ့တဲ့သတင်းဖြစ်ပါတယ်ဒဏ်ရာရသူ20လောက်ထဲကလည်းအပြင်းထန်သမားတွေပါနေလို့တေတဲ့စင်းထပ်တိုးလာမှာကိုလည်းစိုးရိမ်နေရပါတယ်မြေနဲ့ရလန်ဆိုင်ခံရသူလေးမိုးလိုက်လို့ရွာတာကိုခံနေရတဲ့ကန်ဆိုးမလေးတွေအတွက်စိတ်မကောင်းခြင်းကြီးစွာနဲ့မျက်ရည်ဖြန်ဖြန်ကျသူတွေကကြလို့ပါဒီဖြစ်ရကရန်ကုန်လိုင်းသားရစက်မှုစုံမှာဖြစ်ပွားခဲ့တာပါစက်ရုံကနိုင်ငံသားပိုင်စက်ရုံမှာစက်ရုံပိုင်ရှင်ကနာရေးကိစ္စဆောင်ရွက်နိုင်အောင်နဲ့ကြေကွဲဝန်းနေရတဲ့အထိမ်းအမှန်တွေနဲ့လစာမပြတ်စက်ရုံ3ရက်ပိတ်ပေးမယ်လို့ကြေညာခဲ့ပါတယ်ဖယ်ရီမောက်တဲ့အချိန်ကမနက်9နာရီလောက်မှဖြစ်တာကြောင့်လုံခြုံရေးဝန်ထမ်းနဲ့နိုင်ငံသားဝန်ထမ်းတွေကလွဲပြီးတော့စက်ရုံမှာလူမရှိတော့ပါဘူးဝမ်းနေခြင်းတွေနဲ့တိတ်ဆိတ်ငြိမ်သက်ခြင်းတွေဟာစက်ရုံတစ်ခုလုံးကိုချောချောချာချာကြီးကြီးစိုးနေပါတယ်အဲဒီလိုအခြေအနေမှာပဲထိတ်လန့်စရာအဖြစ်ပြက်ဇက်တိုက်ဆိုသလိုပေါ်ပေါက်လာခဲ့ပါတယ်အဲ့ဒါကတော့တစီ6ခံရတယ်လို့ပြောရမယ်အဖြစ်ပြက်တွေပဲဖြစ်ပါတယ်အဖြစ်ပြက်တွေကမနက်8နာရီခွဲတီတီအချိန်မှာပေါ်လာတာပါတကြုံကြုံတုံတုံနဲ့စက်ရုံထဲမှာမော်တာချုပ်ဆက်လဲပတ်တန်တွေထွက်ပေါ်လာပါတယ်အားလုံးအားသိကုန်ကြပါတယ်အစပထမကတော့ဘသူကမှသဘောမပေါက်ကြပါဘူးအလုပ်သမားတချို့ကစက်ရုံပိတ်တာမသိဘဲနဲ့အလုပ်ဆင်းနေကြတာဖြစ်မယ်လို့ပဲယူဆကြပါတယ်အဲ့ဒါကြောင့်ပဲအတန်ကြားရစက်ရုံဘက်ကိုအပြေးလွှားသွားကြည့်ကြပါတယ်အဲ့ဒီခါကျမှပို့ပြီးတော့အန်ဝေါ်စရာကိုတွေးကြရပါတယ်ဝင်ပေါက်တကယ်မကြီးပရင်းပေါက်တွေပါမကျန်စက်ရုံတကားတွေအားလုံးကိုပိတ်ထားတာပါဆက်ချုပ်နေတဲ့အတန်တွေကပိတ်ထားတဲ့စက်ရုံတွေကနေထွက်နေရပါအားလုံးကလည်းတယောက်မျက်နှာတယောက်ကြည့်နေကြပါတယ်နောက်ပြီးတော့ဗရင်းမှန်ချက်တွေကနေတဆင်စက်ရုံတွေကိုကြည့်လိုက်ကြပါတယ်စက်ရုံထဲမှာလူတယောက်မှလည်းရှိမနေပါဘူးမြင်နေကြမြင်ကွင်းတိုင်းပဲစနစ်တကျစီတန်းနေရာချထားတဲ့ဆက်ချုပ်ခုံတွေပဲရှိပါတယ်ဆက်ချုပ်ခုံတွေနီးမှာတော့မနေ့ကချုပ်လက်စားဖြစ်တဲ့ပိတ်စအပိုင်းစားတွေအပုံလိုက်ရှိနေပါတယ်အဲဒီဆက်ချုပ်ခုံတွေကမှဆက်ခုံ9ခုံကဆက်ချုပ်သူမရှိဘဲနဲ့တရုံတုံးနဲ့လဲပတ်နေရပါပိတ်စတွေကလည်းလူချုပ်နေတဲ့အတိုင်းပဲချုပ်ဆက်အောက်ကနေညင်ညင်တသာရွေလျားနေပါတယ်ဆက်ခုံရှေ့ဘက်ကိုအတန်းလိုက်လဲချနေပါတယ်မနေ့စောစောကဖယ်ရီကားမောက်ပြီးတေဆုံးသွားတဲ့ဆက်ချုပ်သမား9ယောက်ရဲ့ဝိညာဉ်တွေစက်ရုံထဲဝင်ပြီးတော့နေ့စဉ်အလုပ်ဆင်းနေကြတဲ့အတိုင်းပဲဆက်ချုပ်နေကြတယ်ဆိုတာအဲ့ဒီအချိန်ကျမှပဲနားလည်လိုက်ကြပါတယ်မော်တာအချုပ်ဆက်လဲပတ်တန်တွေစူညံနေသေးပါပဲမမြင်ရတဲ့ဝိညာဉ်တွေကပိတ်စတွေချုပ်နေသေးပါပဲလုံခြုံရေးဝန်ထမ်းတွေရောစက်ရုံတထေးတွေရောတွေ့မြင်နေရတဲ့မယုံနိုင်စရာမြင်ကွင်းကိုကြည့်ရင်းနဲ့ပဲအံ့အားသင့်နေကြရပါတယ်ကြောင်ငေးပြီးလဲကြည့်နေမိကြပါတယ်အဲ့ဒီအချိန်မှာပဲအခြားစက်ရုံအဆောင်တွေကနေပြီးတော့မော်တာချုပ်ဆက်လဲပတ်တန်တွေတရုံလုံးနဲ့ထပ်ပြီးထွက်ပေါ်လာပြန်ပါတယ်နောက်ထပ်ကြားရတဲ့စက်ရုံစီကိုအားလုံးအပြေးလွှားသွားပြီးတော့ကြည့်ကြရပါတယ်အနေထားကပထမစက်ရုံမှာဖြစ်ပွားခဲ့တဲ့အတိုင်းပါပဲဆက်ချုပ်ခုံနှစ်ခုဟာဆက်ချုပ်အလုပ်သမားမရှိဘဲနဲ့လဲပတ်နေရပါပိတ်စတွေနဲ့လည်းဆက်ချုပ်နေပါတယ်မနက်ကတေဆုံးသွားတဲ့ဆက်ချုပ်အလုပ်သမား9ယောက်ရဲ့ဝိညာဉ်တွေအလုပ်လာဆင်းနေကြပြီဆိုတာတေချာသွားပါတယ်ဘာကြောင့်လဲဆိုတော့လူမရှိပဲသူ့လိုမော်တာဆက်တွေလဲပတ်ပြီးချုပ်နေတဲ့ခုံကလည်းစက်ရုံ2ရုံမှာ9ခုဖြစ်နေလို့ပါဒီလိုဘာလို့မှမသိပဲကြောင်တောင်နဲ့ကြည့်နေရတဲ့အချိန်တွေမှာပထမဆုံးသတိဝင်လာတာကနိုင်ငံသားမန်နေဂျာပါသူကစက်ရုံတွေကိုလျှက်စစ်တပ်အားပေးတဲ့ main ကလုတ်ကိုတွားပိတ်စေပါတယ်လုံခြုံရေးဝန်ထမ်းတယောက်ကမီးကလုတ်ပိတ်လိုက်ပါတယ်ထွန်းထားတဲ့ဖန်ချောင်းတွေလည်းမီးပိတ်သွားပါတယ်အဲ့ဒီချိန်မှာပဲဟာရီဟင်းနေဆိုတဲ့ညီးတွားတန်တွေစက်ရုံတွေကနေညွညွညံ့ညံ့ထွက်ပေါ်လာပါတယ်လျှက်စစ်တပ်အားဖြတ်တောက်လိုက်တာကြောင့်လည်းမော်တာချုပ်ဆက်တွေအားလုံးလည်းရက်တန့်သွားပါတယ်တခဏအတွင်းမှာဆက်ချုပ်တန်တွေငြိမ်သက်တိတ်ဆိတ်သွားခဲ့ပါတယ်အဖြစ်ပြက်ကအဲ့ဒီမှာတွေပဲရက်တန့်သွားတာမဟုတ်ပါဘူးညဘက်မှာလုံခြုံရေးရလျှက်စစ်မီးတွေပြန်ဖွင့်ပေးထားရပါတယ်ဒီလိုမီးပြန်ဖွင့်လို့မကြာမီမှာပဲစက်ရုံ2ရုံစီကနေမော်တာဆက်လဲပတ်တန်တွေစူးစူးညံ့ညံ့ထွက်ပေါ်လာခဲ့ပြန်ပါတယ်လျှက်စစ်မီးဖြတ်တာတော့လုံခြုံရေးအတွက်လည်းစိတ်မချရပါဘူးလျှက်စစ်မီးဖွင့်ထားပြန်တော့လဲမော်တာချုပ်ဆက်တွေကလဲလာပြီးတော့တရေချောက်ခံရတဲ့အတွက်စက်ရုံပိုင်ရှင်တွေရောလုံခြုံရေးဝန်ထမ်းတွေပါစိတ်ညစ်ခဲ့ရပါတယ်အဆိုးဆုံးဖြစ်ကတော့စက်ရုံပြန်ဖွင့်တဲ့နေ့မှာပါစက်ရုံပြန်ဖွင့်တဲ့ရက်ဖြစ်တာကြောင့်စက်ချုပ်အလုပ်သမားတွေအားလုံးအလုပ်ဆင်းကြပါတယ်လျှက်စစ်တပ်အားလွတ်ပြီးတော့အလုပ်သမားတွေစက်ချုပ်နေကြချိန်မှာလူမရှိတဲ့စက်ခုံတွေကပါအလူလေးယောက်လဲပတ်ပြီးတော့စက်ချုပ်နေကြတဲ့အဖြစ်ပါစက်ချုပ်သမားတွေကြောက်လန့်တကြားနဲ့စက်ရုံအပြင်ဘက်ကိုထွက်ပြေးခဲ့ကြပါတယ်စက်ရုံတစ်ခုလုံးလည်းစူညံပွက်လောရိုက်သွားခဲ့ပါတယ်သူတို့အားလုံးစက်တွေကိုပိတ်ပြီးတော့ပြေးထွက်ခဲ့ကြတာပါဝင်းကျင်ချုပ်တဲ့စက်ခုံတွေကတော့စူညံနဲ့မော်တာဆက်တန်တွေနဲ့အတူပိတ်စတွေကိုဆက်လက်ချုပ်နေတော့မှဖြစ်ပါတယ်ရက်လက်တဲ့နေ့မှာတော့တေဆုံးသူအားလုံးတွေရည်စူးပြီးတော့ရက်လက်စွန်ကြွေတရားနာအများတန်းပေးဝေတာတွေပြုလုပ်ရပါတယ်ဒါပေမဲ့မသေးမီမှာပဲစက်ရုံကိုဆွဲလန်းတဲ့စိတ်ဖြစ်ပေါ်သွားတာကြောင့်14-5ရက်လောက်ကြာတဲ့အထိတော့စက်ရုံထဲမှာပဲတီမီနေကြပါတယ်နေရောညပါတေသူဝင်းကျင်တွေရောက်လာပြီးတော့ဆက်ချုပ်နေတာကြောင့်မို့အလုပ်သမားတွေလည်းမစင်းရဲဘဲနဲ့အလုပ်ပြတ်ကြပါတယ်နောက်ထပ်တစ်ချိန်ပေးတရားတွေရွတ်ဆိုဖယ်ရှားပေမဲ့မပြောက်ခဲ့ပါဘူးနောက်ဆုံးမှာတော့ဆရာတော်တစ်ပါးကြွလာပါတယ်သူတို့အတွက်စက်ရုံဝင်းတွေကတစ်ပင်ကြီးတစ်ပင်မှာနေရာသတ်မှတ်ပေးလိုက်ရပါတယ်ဘဝတစ်ပါးကိုပြောင်းရွှေ့သွားပြီဖြစ်တဲ့အတွက်စက်ရုံရဲ့လုပ်ငန်းတာဝန်တွေနဲ့မသက်ဆိုင်တော့တဲ့ကြောင့်အမိန့်ပြန်ပေးပါတယ်အဲဒီတော့မှပဲတစေ6တဲ့ဖြစ်ရတွေကပျောက်ကွယ်သွားခဲ့ပါတယ်ဒီဖြစ်ပျက်တွေကိုပြောပြတဲ့သူကတော့အဲ့ဒီအထည်ချုပ်စက်ရုံမှာကွန်ပျူတာစည်ရေးမှလုပ်နေတဲ့အိမ်နီးနားချင်းမိတ်ဆွေတယောက်ရဲ့သမီးလေးပါကားမောက်တဲ့နေ့ကသူလည်းဖယ်ရီစီးဖို့အတွက်မတ်တိုင်မှာစောင့်နေခဲ့ပါတယ်လာတဲ့ဖယ်ရီကဒိုင်နာလိုက်ထရက်ဖြစ်နေလို့မစီးခဲ့တာပါ
သူကဒိုင်နာထက်ဆိုင်အန်ရီကင်းနဲ့ BN Ferry ကိုပဲစီးနေကြပါ15မိနစ်လောက်အကွာမှာတော့ BN ရောက်လာလို့လိုက်သွားခဲ့ပါတယ်ရှေ့တနေရာမှာလမ်းဘေးကြောက်တဲ့ထိုးကြပြီးတော့ပက်လက်လန်နေတဲ့သူတို့စက်ရုံက Ferry ကိုတွေ့ရပါတယ်အော်ဟစ်ငိုယိုတန်တွေစူညံနေပါတယ်ရုပ်ပြက်စင်ပြက်ပွဲချင်းပြီးတည်နေတဲ့အမျိုးသမီးလေးတွေသွေးတန်တရရဲနဲ့ဒဏ်ရာရနေကြသူတွေအခြေအနေကကဘာပြက်နေတဲ့အတိုင်းပဲလို့ဆိုပါတယ်အခုချိန်မှာတော့အဲ့ဒီအဖြစ်အပျက်တွေကနှစ်တော်တော်ကြာမြင့်ခဲ့ပါပြီစက်ရုံဝင်းတွေကတစ်ပင်ကြီးမှာလည်းနေရာပေးထားတာမို့နာနာဘာဝတစေတရဲတွေရှိနေအောင်မှာဖြစ်ပေမဲ့6တာလက်နာတော့မဖြစ်တော့ဘူးလို့ပြောပြခဲ့ပါတယ်ဇလန်လေးကတော့ဒီမှာတင်မဲ့ပြီးဆုံးသွားပါပြီဗျကျွန်တော်ရဲ့ဗီဒီယိုလေးကိုစုံနေတိလိုက်ပါကြည့်ရှုပေးကြရလူချင်းမတို့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်